ကိုမင်္ဂလာပါအဲမှာကျော်လာဟုတ်ကိုကျွန်တော်မစခင်မှာအခုအချိန်တိုင်းအောင်အော်တူတိုင်းအောင်ပါအာကျွန်တော်တို့ဒီကရူဟုတ်โอเคကိုပါဇက်လေးချက်လာဟာဘူးလေဘယ်တည်းတည်းလဲဆက်မလားအာဇက်လေးချက်ဟုတ်ပါဟုတ်အော်အဘူတင်းရတကူလို့ဆိုရယ်ဟုတ်ကဲ safe ก็ได้เซ็นบีแล้วโอเคพี่ครับสรุปโชว์ให้เลยเป็นได้โอเคว่ะก็ต้องไอ้ยังเจ้าก็ตรงนั้นจริงๆเนี่ยปริตติอารมณ์นึกสับไปบ้างใช่อารมณ์ไม่มิงลาบ้าเจ้ามาชวนนั้นจ้ะบาสิโอเคว่ะแต่ว่าก็ต้องนั้นๆเลยไม่ไล่ไปอ๋ออ่ะส่วนจริงเจ้าแมซินนี่ก่ายด้วยอ๋อก่ายด้วยเบจิงทรูไม่จริงเนี่ยเจ้าแมซินนี่เนี่ยตะกวนตะขวดเราลุบอย่างแล้วว่ากูลุบอย่างว่าสรุปว่าเจ้าอะไรรู้ฟาสเวิร์ดยกลงมามันก็ก่าอ๋อดี
ကျွန်တော်မဲဆင်းမကကျွန်တော်လည်းခုတည်ပြီမယ်ကျွန်တော်လည်းခုတည်ပြီမယ်ကျွန်တော်လည်းခုတည်ပြီမယ်ဟုတ်ကဲ့ဒါကောင်းတော့ဘယ်လိုလဲအဲ့ဒါလေးဟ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 ေး
နောက်ထပ်အနုပညာရှင်တကူကတော့သူကတကယ်နာမည်ကျော်ဘောလုံးကစားသမားတူလည်းဖြစ်တယ်အခုဆိုလို့ရှိရင်ဒါတင်းဥဆောင်မော်တော့တူလို့လည်းပြောလို့ရတယ်ကျော်မင်းဦးဖြစ်ပါတယ်ရှင်ဟယ်လိုမင်္ဂလာပါရှင်ဟုတ်မင်္ဂလာပါဟုတ်โอเคတွေ့ရဝမ်းသာပါတယ်တွေ့ရဝမ်းသာပါအဲ့နာမကတော့နော်မကတော့ဟုတ်ပါဟုတ်ပါတော့ကောင်းလို့ကြာလာကဲကျောင်းမင်းကပြည်သက်တွေကိုနှုတ်ဆက်ပါအောင်ရှင်ဟုတ်အားလုံးပါပါကျွန်တော်ကျောင်းမင်းဖြစ်ပါတယ်ဟုတ်ကဲ့ပါရှင်သူကျောင်းမင်းကဘောကဘောလုံးဆော့ရဆိုတော့ဘောလုံးကန်တယ်ပါဘောဘောလုံးကန်တယ်ဘောလုံးမကန်တတ်ဘူးတဲ့ကိုဘောလုံးဆော့ဘောလုံးဟုတ်ကိုဘောလုံးခြေထောက်နဲ့ပဲကန်ဟုတ်ဟုတ်ကိုဘောလုံးခြေထောက်နဲ့ပဲကန်အဲ့ညခုံးနဲ့မောကိုတို့လုံးတမျိုးကန်အဲ့တူညခုံးနဲ့ကန်အဲ့ဒါကျွန်တော်ဘောလုံးပြန်ပါတကွန်းတစ်ခွက်လောက်လေကျွန်တော်ပေးတဲ့တွေလားအားလုံးကြည့်လို့ရအောင်တကွန်းတစ်ခွက်လောက်လေဘောကိုတို့တော့မက်ဆင်ပြရပါဘာကြိုက်ပါဘာကျွန်တော်ကိုတို့နဲ့ကျွန်တော်ကိုတို့နဲ့တွတ်လိုက်ဘောလုံးဟာဘယ်ကျွန်တော်မပါတော့ဘူးလေကိုတို့ကိုတို့ဗလိုင်းခံရနေလိုက်တော့ဟုတ်တယ်ဟုတ်တယ်ဟိုကအခုနဲ့မောကျွန်တော်ကိုထုံးနေပေါ့လားသူနဲ့တော့သူနဲ့တော့တူတူတော့တယ်ကျွန်တော်ဒီမှာမပေါ့မပါရည်နဲ့ကျွန်တော်မပေါ့မပါရည်ကျွန်တော်ပေါ့ပါရည်ဘာလုံးလေးလှိမ့်ပေးပါဘာလုံးလေးလှိမ့်ပေးပါโอเคဟုတ်မြန်မာလိုပဲလှိမ့်ဟာဟာပြစ်ပေးတာတော့ကဲကိုထုံးနဲ့မကိုထုံးကဘောလုံးကန်လေဘောလုံးကန်ဟုတ်တယ်လေကိုထုံးကတကယ်ကိုထုံးတောင်းနေတယ်ကျွန်တော်ဘာလုံးပေးကျွန်တော်ဘာလုံးပေးကိုထုံးစလာနဲ့ energy မရှိအောင်လုပ်နေတာဘာလုံးကျွန်တော်ဘောလုံးတော့မကန်တော့ဒါမှမဟုတ်ရကျွန်တော်ကျွမ်းလာတည်ကျွန်တော်ကျွမ်းလာပါလေကျွန်တော်ကျွမ်းလာပါလေဟုတ်လားဟိုကလည်းခေါင်းတိုက်ဟာအခုခေါင်းလဲကျွန်တော်ဘောလုံးနဲ့ခေါင်းလဲတော့တော့တက်ပြီတော့အခုကတော့ကိုကျော်မင်းဦး versus comedy in the city ဖြစ်ပါတယ်ဟုတ်တယ် and action ကိုယူဒီမှာဆေးထိုးဒုဒု no no လုံးပြေထိုးပြေဘယ်သူရစ1 2 3 4 5 6 7 8 9 10ဒီမှာဟုတ်ဒီမှာဘာလို့ဒီရအောင်ဘောတဲ့ကိုကျွန်တော်3ခေါက်ရရင်ဘယ်လိုနိုင်လဲအာဟုတ်ပြီဘရိုကကျွန်တော်3ခေါက်ရပါရင်ဘရိုနိုင်ဘရိုဆက်ကအဲငါကောဘောလုံးကန်တဲ့ပုံပဲမကန်တဲ့ဘူးကျွန်တော်ချင်းတဲ့ပြီလားဟုတ်တယ်ကျွန်တော်ဘောလုံးကန်တဲ့အောက်ပိုင်းမဟုတ်ဘူးလေဟုတ်ပြီโอเคကျတော့တကယ်ခေါင်းကဘောလုံးโอเคဘာနဲ့တိုက်အောင်ဒါနဲ့တိုက်အောင်ဒါနဲ့တိုက်ရကိုချင်းရဲ့ခေါင်းနဲ့အခုနှာခေါင်းနဲ့တိုက်လေရ1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 ကျမတို့ host ကိုလာရှုံးလို့အခုရှုံးလို့ရှိရင်လောရမှာတခုရှိရယ်နော်ဘာလို့ကျွန်တော်ပြီးမှပြောပြအောင်ဟုတ်ပြီ
မရောဘီအဆိုရင်အခု10ခေါက်အာဘာလဲပြီးပြီလေပြီးပြီလားခုနအဆန်းလုံးရမဟုတ်လားခုန10ခေါက်မရပါဘူးလေခုန10ခေါက်မရပါဘူးကျွန်တော်ပြတ်တာဟုတ်ဆုံးရအောင်ခဏခဏကြီးတူတူလေးနေ Okay ဒါဆိုလို့ရှိရင်ကိုကျော်မင်းဦးပါကဲကိုကျော်မင်းဦးပြီးသွားပြီဆိုလို့ရှိရင်ဒီတစ်ခါမှာနောက်ထပ်တူကိုထပ်ပြီးဖိတ်ခေါ်ပါမယ်ဒီတစ်ခါတော့မင်းကလေးနုပညာရှင်တူဖိတ်ခေါ်မယ်ထရီဇာတို့ချက်ရတယ်ညီမလေးတယောက်လည်းဖြစ်ပါတယ်မဟုတ်တော့တေယုတ်ဆောင်ချွတ်ချွတ်လာလာလေးဖြစ်တယ်နော်ဖို့ရထားဖြစ်ပါတယ်ရှင်နော်ဖို့ဘောလုံးကန်နေတယ်ဟယ်လိုနော်ဖို့မင်္ဂလာပါမင်္ဂလာများနေကြပါ Okay အဆိုရင်မနော်ဖို့ကဘာလုပ်ခိုင်းရမှာလဲဆိုတော့သူကမင်းကလေးကြားတယ်သူကနည်းနည်းညင်သာသွားပြီအဲ့လိုတွေပေါ့မပြတ်တင်တာလို့မဟုတ်ပါဘူးအခုတော့ဘလို့အချိုးအဲ့လိုမဟုတ်ဘူးဘာလုပ်ခိုင်းရမှာလဲဆိုတော့အခုမနောဘောကအခုမင်းလေးရင်စောက်ဝင်လာပြီဆိုတော့ကျွန်တော်ကဘာလို့ခိုင်းရင်ကောင်းမလဲဘာလို့ခိုင်းရင်ကောင်းမလဲကျွန်တော်ဘာမှလာမမင်းတော့မသိဘူးကျွန်တော်တော့လာတာခိုင်းနေတာပေါ့ဟုတ်ကဲ့ကိရင်လို့ပြောပြပေးပါဟောကိရင်လို့နှုတ်ဆက်တဲ့စကားလေးပေါ့နော်အော်အဲ့ဒါကိရင်လို့အဲဟာလေဟာလေအကေဟာလေအမပြောတာချင်းမှာနှစ်ကြောင်ပြောပြတစ်ကြောင်နဲ့ပဲโอเคอ๋ออะล่ะมิงลาบาก็อ๋อตะคายอ๋อมิงลาญณิคินบาอะสอฮัลละกะมิงลาญณิคินอะเกลาอะสออะสออะสอนะลาอะเกมิอ๋ออะเกยามามิงลาอ๋อโอเคพอพี่เนาะตะคุจันดีเลยเนาะตะคุก็รอดาตลอดเวลาเปล้าค้านเนี่ยเราดิเมียวตายหน้าบาตะคายมามีนี่จ้ะบาๆเปล้าสินเนี่ยหมอลิผิดเตอโหลเปล้าเลยสะตะอะไอ้กั๊วซะดล่ะฉิเตอโหบลูပြောเลยฉิเตอโหบลูပြောเลยจ้ะกล้องนี้ฉะหลอกจี้ပြောไปว่ะจนจี้ไม่บอกไหนเลยด้วยล่ะจี้ฉะหลอกပြောไปยะเอ็นนะจนยีดาท้าบ่ไม่สินนะฉิจี้นะจนยีดาท้าบ่ไม่สินนะได้อยู่ลูกเนาะบ่ล่ะเปียเปจม้าเปลี่ยนเนาะเมยาบิยาบิป้าป้าเปลี่ยนไล่ดาไม่จ้าไล่กูคุณน่ะยะเอ็นนะอ๋อยะเอ็นนะกินโลฉิเตโอเคยาไอ้ตะลุงตุ้ยยาบิอ๋อไอ้ตะลุงตุ้ยหมูกาวเลียวตุ้ยบยอนสินล่ะซอ sorry ไอ้ตะลุงไอ้ตะลุงตุ้ยกินกาวเลียวตุ้ยยะเอ็นนะยะเอ็นนะโอเคถ้าสมมุติเนาะพอเนี่ยตุ้ยนาวแท้อนุปัญญาရှင်นี่ใช่ป่ะได้ดิตะคามาสมมุติเนาะทรีซาโรดาปริตัตติเนี่ยชื่อนี่ก็เลยไขมันยาชื่อท่าได้ตะเกียวနိုင်ငံเจ้าอสรนูผิดเด้ล้วนใหม่เนี่ยบอบิกซอซาไปไปชื่อเออลาบิฮัลโหลมิงลาวาဘာပြီးဆိုဆိုမိလာပါမိလာပါပြန်တွေ့ကြပြီအပြိတ္တကြည့်ရင်တော့ဆက်ပါအောင်အားလုံးမိလာပါဗျာအားလုံးမိလာပါโอเคပါโอเคကြောက်နေပြီကြောက်နေပြီကိုတို့ကိုတို့ challenge ရကြတော့ကျွန်တော်ကဘာလုပ်ခိုင်းရမှာလဲဆိုတော့ကျွန်တော်ဟို tank to style လေ tank to style ပြောဘာလို့အကော rap ပြောတယ်ဆိုတော့အဲ့ဒါ easy ဖြစ်မှာပါတယ်ကျွန်တော်တို့နှစ်ခုစတိုက်ပြောရမှာပေါ့နော်တောင်ဘောက shangli short tank လို့ပြင်းနေပြင်းရှေတဲ့ short ကရှေတိုးတဲ့ short ကတိုးအဲ့ဒါရယ်နောက်တစ်ခုကရှင်ဘောရှင်ပြေရှင်မွေးရှင်မလူအဲ့ဒါကိုနှစ်ခုအဲ့ဒါနှစ်ခုကိုစတိုက်ပြောစတိုက်ပြောတောင်ဘောကရှန်ကလေးရှော့ထန်လို့ပြေရှေရအရင်လားရှေရှေရရှော့ဟုတ်တယ်ရှေရရှော့ရှေတိုးရရှော့တိုးနောက်တစ်ခုကရှင်ဘောရှင်ပြေရှင်ဘောရှင်ပြေရှင်မွေးရှင်မွေးရှင်မလူအဲ့ဒါကိုအကူကအကူရဲ့တန်ဖိုးနဲ့အကူရဲ့တန်ဖိုးနဲ့ရှင်မွေးရှင်မလူဟုတ်ပါရှင်မွေးရှင်မလူရှင်မွေးရှင်မလူရှင်မွေးကိုရှင်မလူရှင်မွေးကိုရှင်မလူရှင်မွေးကိုရှင်မလူကိုယ်တို့ပြောကြည့်လို့ရတယ်။ရဲကြီးကြည့်တယ်ဆိုပေးတာ။အဲ့ဒါတယောက်တော့ကိုတို့တလားဟောသူအားလုံးပါ။အားလုံးပါ။ဟုတ်တယ်။မဟုတ်ဘူး။ဖီဇာတင်ပြီ။ဂျီစကောက်ဘာလို့ပြောခိုင်း။ကျော်မင်းဦးပြောတာအတင်းတော်ဆုံးပဲ။ကျော်မင်းကစားတော့လွတ်ချက်လာ။ကဲ challenge ။အားတယောက်လုံးတပြိုင်ရပြောရမှာနော်။ဟုတ်တယ်။ကျွန်တော်ကဘယ်လောက်ညီလဲဆိုတာကြည့်ကြည့်။ကျော်ကလေးလေးပေါ့ရှင်ဘောရှင်ပြေရှင်မွေးရှင်မလူကျွန်တော်တောင်ဘောရှင်ကလေးဆော်ထားလို့ပြေရှင်လေးဆော်အရှိတိုးရွှေရွှေကိုဟိုအားလုံး ready လားโอเค 1 2 3 go ဒါဘယ်ရရင်ပြောတောင်ဘောရှင်ကလေးဆော်ထားရှင်ကလေးစိတ်တွေရွှေရနော်အရင်ကြီးပုံမှန်ပါမှာ 1 2 3 go တောင်ဘောရှင်ကလေးဆော်ထားလို့ပြေရှင်လေးဆော်အရှိတိုးရွှေရွှေကိုရှင်ဘောရှင်ပြေရှင်မွေးရှင်မလူအော်ဟာရရော
လာကိုတစ်ချက်လာဘယ်လိုပြောလဲရှင်းတော့ပြောမနေဘူးရှင်းလို့ပြန်နေမယ်ကောင်းစင်္ဂလိပ်ရှော့တန်းလို့ပြေရှေ့ရှော့ရှိတွေ့ရှော့ရှိအဲကိုကျွန်တော်တူတူပြောရမှာလေမအားမစားဘူးပြောပါဘူးကျော်ရတယ်တူတူပြောရမှာဘာကြီးကောင်းစင်္ဂလိပ်ရှော့တန်းလို့ကောင်းဝါရှေ့ရှော့ရှိတွေ့ရှော့ရှိတူပြေရှင်းဖို့ရှင်းပြေရှင်းဖို့ရှင်းဖို့ရှင်းကြီးတယ်ရှင်းဖို့မသူများရပြန်ပြောရလိမ့်မယ်ကိုစီကိုရှင်ပြေရှုံးမောင်ရှုံးမောင်မှာရှင်ပြတ်ပြေးတာအဲရှင်မောင်ရှုံးမလူရှင်မွေးရှုံးမလူโอเคရှင်မွေးနော်ရှင်မွေးမဟုတ်ရှင်မွေးမဟုတ်ရှင်မွေးရှုံးမလူโอเค1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60ဒါကြောင့်ရှင်အင်ဂျီကမာထွေးစားတော့အနုပြတာရှင်တွေအားလုံးပြည့်စုံအားကြီးဒီနေ့ပါဆိုလို့ရှင်နောက်ထပ်အားပြည့်မဲ့နော်စထရီမာတွေစထရီမာတွေကိုဖိတ်ခေါ်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ကဲပထမဆုံးအနေနဲ့ကျွန်တော်တို့ဖိတ်ခေါ်ခြင်းနဲ့စထရီမာကတော့အမ်မာအမ်မာဖြစ်ပါတယ်ဟုတ်ကဲ့ပါမင်္ဂလာပါโอเคအဲ့တော့အနောက်ထပ်တူကတော့ APM ဖြစ်ပါတယ်ရှင်ကဲသွားရဲ့မာ APM ဖြစ်ခေါ်ပါတယ်ဒီက special guest တူတယ်။ Okay. အခုလေကျွန်တော်နဲ့လည်းကျွန်တော်နဲ့လည်းရန်ခင်တဲ့ special guest ကျွန်တော်ကဒီ streamer ထဲမှာကျွန်တော်က streamer ပါတယ်ကျွန်တော်ဆက်လေးပါတယ်။ဟုတ်တယ်။အခုကျွန်တော် special guest ရောက်ထပ်ခေါ်ပေးမယ်။ဟုတ်တယ်။ No other than Idiot Ray. Sorry man ဖြစ်ပါလေရှင်။ Sorry man ပါလား။ Okay ဒီတစ်ခါတော့ကျွန်တော်တို့ streamer အနေနဲ့အခုအဲ့ဒါတော့အနေနဲ့ကျွန်တော်တို့ဥပညာရှင်ဖြစ်ပါတယ်။ဟယ်လိုမင်္ဂလာပါကျွန်တော်ကအဲ့ဒီလားဟုတ်ကဲ့ကိုတချင်းဆိုကြပါဟုတ်ဟုတ်ဟိုကဆိုကြမှာမလားဟုတ်ကိုတို့ကဆိုတော့ကိုတို့အာနာမည်ကိုရုပ်ချင်းတစ်ခုပေးဆောင်ပြဟာစစ်တော့ကတိုင်းကန်ရတယ်ဆောင်အဲ့လိုကန်ရတယ်ဆာပါတချင်းလေးပဲဆိုပြပါကိုတို့ရင်ထဲမှာအခုဖြစ်ပေါ်နေအခုကိုတို့ကျွန်တော်ဒီလိုတွေးလိုက်တယ်ရင်ထဲမှာဖြစ်ပေါ်နေကျွန်တော်ပြောချင်တယ်ကျွန်တော်မျက်စိလေးကိုကြည့်ယူကျွန်တော်လည်းအဲ့မှာဆောင်းတော့မှာပါဘာလို့ပြောအကြည့်ရတယ်အကြည့်ကျွန်တော်တချင်းတစ်ပုတ်လေးအောင်ဆုံးတယ်ဟုတ်ကဲ့ဘယ်လိုကြည့်ဆိုကျွန်တော်ကြည့်တယ်ဟာလုံးစားပါဦးကြည့်ရတော့အဲ့လိုမျိုးလုံးဝအဲ့လိုအချိန်ကြီးပြီဆောင်းယူယူရတကယ်နော်တကယ်ကျွေးကြไอ้จีนี่ตัวเนี้ยเออดูซะวิ่งเห็นอะไรไม่รู้ตัวเนี้ยนี่แหละเว้ยล่ะอย่าช้อนแน่ลงอย่าแกพี่รอโอเคพี่รอแม่ละเอาละไม่ได้เนาะโดนยาด้วยกองโนยาบาอย่าช้อนแน่ลงอย่าช้อนแน่ลงอย่าဟုတ်ဟိုမင်းဆိုကိုရီမန်တက်ချင်ကြည့်ကြတော့အစ်စ်ကြီးရတယ်မှာအတော့မမှုဝင်တော့ဒီအခုကမပြီးလို့ဒီချိန်မှာအခုကြည့်ရကြတော့ရွေ့နေပြီပဲဟိုကကြည့်လို့ရစီမော်ဒယ်စင်နာဆောင်ဟိုကအဲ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 အလုံးဝတကယ်ကိုဖိုက်ရမှာဒီထဲမှာ streamer ရဲ့ဂျိမ်းလေးပါတော့ game ဆော့ရတဲ့သူတွေယူရဒီထဲမှာကျွန်တော် celebrity တွေက game မဆော့တာဘူးရှိတယ် game တိတ်ဆော့လေးဆော့တော့အခုမဆော့ဘူးလားဟာတိတ်ဆော့လေးဆော့တာမရှိဘူးတော့ဘောတိတ်ဆော့လေးဆော့ဘောင်ကြီးဆော့ဆော့နဲ့ကိုလမ်မာရောလုံးဝဆရာကြီးဆော့တိတယ်တိတယ်ဆော့ရတဲ့လူတွေတော့တော့ဘောနဲ့ကိုထွန်းထွန်းနဲ့တော့ဖက်ထားပေးလိုက်အမေဘာလဲမသိဘူးသူတိတ်လွားပြီတော့ကိုကြောင့်မေးဦးဆော့လားဘုန်းတော်ကဆက်လာဆက်လာတော့တုံးတက်တယ်ဘုန်းတက်ရအောင်တော်လေးမှာတော်ရင်ဘုန်းတော်ကလာချာလေးကိုရီမားတော့လောကဆရာကြီးဆရာကြီးလောကလောကဆော့တယ်ဒီဆရာကြီးဒီဆရာကြီးတွေဟုတ်တယ်ဘယ်တက်တယ်ကြည့်အဲတက်တော့ဟုတ်ကဲ့ဒါဆိုလို့ရှိရင်ဒီနေ့ပွဲရတော့ကြည့်လို့လာပြီပထမအဖွင့်မှာကတဲ့ကိုကဆရာကြီးလည်းအများကြီးပဲဂိမ်းလုံးဝမစော့သေးတယ်မစော့တိတ်မစော့တယ်ပေါ့နော်
အဲတိတ်မဆော့သေးတယ်သူတွေလည်းရှိတယ်ဆိုတော့ Roger ကတော့ဘလို့တွေလာမလဲဆိုတော့ကြည့်ရမယ်အဲ့တော့ 4 versus 4 ကတပွဲဆော့မယ်ပြီးသွားရင် Battle Royale တပွဲဆော့မယ်အရှင်ကရင် Treasure Host နဲ့ရောက်ကပါပါဝင်အားဖြည့်ပေးမယ်ကျွန်တော်ကအလိုရှီရှောင်းလိုက်လုံးပါရှီရှောင်းလုံးပါဟုတ်ကဲ့ဟုတ်ကဲ့မတော်နမေအစအကျန်းစာတွေ့ရင်ဟာဟာကနေဟင်ကနေဖြစ်သွားမယ်โอเคအဲ့ဆိုရင် Royal Battle တပွဲဆော့မယ်နောက်တပွဲကတော့ Treasure ကဒီ Free Fire Game နဲ့လုံးဝမတူတဲ့ဥစ္စာမမဟုတ်တဲ့ဥစ္စာပေါ့ဒီအပျော်လေးပေါ့နော်စော့မယ်ဒီတစ်ခါတော့ကျမတို့ stream မှာတွေကစိတ်ညစ်သွားတယ်ဟောဆိုသူတို့ပိုင်နေတာမဟုတ်တော့ဘူးဒီတစ်ခါတော့အဲ့ဆိုလို့ရှိရင်ဒီစားတော့3 round စော့မယ်ပြီးသွားရင်အိတ်ကဒီနိုင်ရဲ့ရှုံးလေကိုအဆုံးဖြတ်နေလက်ဆောင်ပြီးပြီးသွားမှဖြစ်ပါတယ်ပရိသတ်တွေကောင်းမယ်လည်းပြီးရမယ်နော်Okay, ကဲဒါဆိုလို့ရှိရင် Treasure တို့ Team AB ဆိုပြီး4 versus 4အတွက်ကိုစပြီးအဖွဲခွဲပါမယ်ပရိသတ်ကြီးကအရင်ဆုံးလုတ်ပေးရမှာကအခု comment box မှာအခု4 versus 4မှာ Team A ကနိုင်မယ်ထင်လား Team B ကနိုင်မယ်ထင်လားဆိုတာကို comment လေးပေးပြီးပါ Okay, ဒါဆိုလို့ရှိရင် Team A Treasure ပြောလိုက်မယ်အခု Team B ပြောလိုက်နော် Okay, ဒါဆိုရင် Team A မှာပါမဲ့သူကတော့ကိုလွမ်းမိုင်ရယ်ကိုထွထွန်းရယ်ပြီးကိုရမွန်ရယ်ပြီးကိုကျော်မင်းဦးရယ်哎好小家里面小家里面 OK 没给你家 OK 我没给你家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 Okay, as solution ye aku be like and share public line ne lou lai pi dai solution ye game A nai mla game B nai mla so ra au sa pyo comment tha ba no comment line ma pay pi tha ba da solution di ma game 1 number 1 team A ni ma no OBC bo pain G ga ja ro aku no aku account KKTT 24 a bidu le aku tu ma no ma ya share no ko don no a me le hello idea now federal ya KMO u5e အဲ့ဒါဗာလေအမိုဆယ်ပါပြီးလေကျွန်တော်ကျော်မင်းဦးရေးတာအမိုဆယ်28ရှေ့ကနေအမိုဆယ်ပါတာအမိုဆယ်အဲ့ဒါကတော့ idiot ray ရတော့ဒါရဲဟိုသိတယ်ပြီးွားပြီဆိုလို့ရှိရင် MR on fire ရဲ့အဲ့ဒါလည်းသိရကျွန်တော်ရဲ့ streamer ပြီးသွားရင် patara tha patara tha အာဒါတော့ဘောက်ရထားစဲရမလို့ဘယ်ပြောင်းတာOBC อ๋อกั่วๆเอ๊ะตัวอ่ะสินดูเลยโอเค 9A อ๋อดา 9AMAPM ก็จมารีสตรีมมาโอเคได้พี่เนาะเรดี้เนาะดีโฮสต์เนี่ยก็จิมั้ยปริตัสจิเรดี้เนาะเรดี้3 2 1 go จมารีโกโก้ทุ่นๆทีซ่าเนเน่โชว์ไล่ไปเนาะอ่ะซ่าเนบีลาไอ้มาต่อไปมองแกซ่าว่าบ่พี่แม่ฮะท้วนๆอ่ะรอตะแน่ตะแน่เนี่ยเนาะซ่าซออีบ่คาแรคเตอร์ยะซอก็ตัวมาตัวมาตัวมาเลยโอเคโหดกอมาเลยอ่ะจอมเมฮูเนี่ยก็ตอบดีอีเดียรีอ่ะโอ้ซ่าโอ้ซ่าจองเนี่ยဟာပြင်းနေတာပြင်းနေတာဘာလို့ပြင်းနေရလဲကိုရီမာကိုရီမာပြောဟဲ့ကိုရီမာကိုရီမာပြင်းနေကိုရီမာကိုကြောမင်းဝတ်တုံးနေငါဆယ်ဆယ်ဟိုကြောမင်းဟုတ်တယ်ဗျကြောမင်းဟုတ်တယ်ဝါဗျမရတော့ဟောက်ဝါဗျကြောမင်းကိုကိုကြောတော့လည်းမရတော့ဘူးအမအောင်ဖိုင်ရအမအောင်ဖိုင်ရခုတ်အာတော့မှတော့မှသေရောစွာသိပြီအမအောင်ဖိုင်ရတနက်ရှိတယ်တနက်ရှိတယ်နော်ဖောကဘာမှမဖြစ်သေးဘူးနော်ဖောပါကျွန်တော်တို့ကတော့စာမူတိုင်းကိုကိုပိုင်တော့ပါတော့ပါတော့ပါနော်ပါဟာနိုင်တေးွားပြီတင်းအေကလုံးဝတေးွားတယ်အကြောတက်တော့လူတော်ပါတယ်ကျွန်တော်တော့တယ်လူတော်တယ်လူတော်တယ်လူတော်တယ်
ဒါတယောက်တစ်ဖွဲ့ဖွဲ့၄မျက်ပြည့်အထိစောရမှာနော်လေးမျက်ပြည့်အထိစောရမှာနောက်ကနေခုနစကိုတော့စကကြီးဝင်ပြီလောဘယ်လိုလဲစကကလေးစကကလေးဟုတ်တယ်ဟုတ်တယ်သူတို့ကဖက်လေးတွေနဲ့နောက်တော့လုံးမပြည့်ဘူးနော်ကိုတို့တော့ highlight လုပ်တယ်ကိုကိုထွန်းတော့ light တယ်နောက်ကနေအဲအင်ဂျင်ဖြူလင်းတယ်ဟိုတူးတူးဟိုဘီကိုတော့တော့ဆက်ကိုတော့ပြင်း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 ပြင်
ဟာ idiot ရေးလည်းမရတော့ဘူးကိုမိုးဆဲကိုဝင်ကယ်ပေးလိုက်ပါဟာဟာဟိုဘယ်ကဲကျလိုက်လားလိုက်လားဟိုရနော် Oh my god မင်းမောင်ပါ main clean ဘွဲ့ကစော်လိုက်တာအဲ့မော on fire 3ယောက်ရှိပြီတက်နေတာလေးစော်အောင်ဘာဘီဆိုသားခေသူမဟုတ်ဘူးနော်3ယောက်ရှိပြီနော်ဘာဘီဆိုသား3ယောက်ရှိပြီနော်အကိုဟောမင်းလေးဖွင့်နေရကြားလေးဖွင့်ထပ်ဝင်လို့နည်းနည်းတိုင်ပြီးခင်ဗျာအော်မစမီရှင်နဲ့အော်ယောက်ျားလေးကိုပိုင်းသွားမယ်ကိုပိုင်းတော့တော့တယ်နော်ကျွန်တော်မင်းလေးရယ်ဟာပြန်လာလေစွက်လာဒီဘက်နဲ့ဒီဘက်နဲ့ဒီဘက်နဲ့တိုင်းကြားရေးတိုင်းကြားရေးတိုင်းကြားရေးဒီမှာပြီးနေတော့တော့မြင်တယ်တော့ဘာလို့တော့မြင်လဲဟုတ်ဟာလေးမြန်နေကြောက်နေလို့ရတယ်။အဲဟုတ်တယ်အဲ့ဒါလေးနေလို့ရတယ်။ဟာနဲ့ပြင်းပြင်းသေးတယ်။ဟုတ်လား။ပြင်းပြင်းသေးတယ်လို့ရ။ဟုတ်တယ်။ဟိုတော့ဟိုတော့ကအားကြီးနဲ့လို့ရပါဘူး။ It's stable ကျွန်တော် group ကြည့်နေတာ။ခိုင်နေသေးတယ်။ဒီလုံးကြည့်ပြန်ဟာပြင်းနေရတော့ဘူး။ကြွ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 ။ဟုတ်ကဲ့။ဟာချင်းချင်းဟုတ်လား။ဟုတ်။ဟိုကအပေါ်မှာတိုက်တော့ပါ။အာမရဘူးလေမရဘူးလေကြော်မင်းဥသေးဝိုင်းမရဘူးကိုဟိုထွန်းထွန်းလည်းမရတော့ဒီလည်းစောတာအေးဒီလည်းစောဘာပဲကျန်တော့လဲအာဒီပြီးရတော့ဒီအဲ့မှာကျန်တော့ဒီရဲ့ဟောအဲ့မှာအာစောတာအေးလည်းကျန်တယ်ဒီအဲ့မှာ9ယောက်ရှိပြီ9ယောက်ရှိပြီတာယာဝင်းတက်နေပြီပါဟောရပါဦးမကွဲတဲ့ဦးဟာကဲဒါကတော့နောက်ဆုံး match ပဲဖြစ်ပါတယ်ဒီ version ဆက်လာမကွဲဘူးရထွေးစည်းတယ်ကဲပရိုဂျက်ကြည့်ရမှာအားတော့ကြည့်ပေးလိုက်တော့ဆိုတွေ့ရအမယုံကြည်တယ်ရှိရကျွန်တော်မှစိတ်ဝင်စားတော့ကိုထွန်းတော့စိတ်ဝင်စားတို့တို့အရင်ဆုံးကြည့်ရတို့အရင်ဆုံးကြည့်ရအောင်မလို့ရတယ်ကိုကအဲ့လိုမျိုးကြီးလေးဘက်ကြီးတော့တော့တို့ကျင်းစမ်းပါဘူးကိုထွန်းတော့ချောင်းပြေးတာတော့မှန်ပါကိုပိုပိုက်တော့လိုက်လိုက်ပြီကိုလည်းမြန်လိုက်ရပဲဟုတ်လားဘောကလည်းကြမ်းတော့ဟုတ်ကဲ့ဟုတ်ပြီဟာအိုက်လေရာမိုက်ကာဝိုက်ကာဝိုက်ဆာလားဆာဝါဘာပေးပါ့မလဲရတယ်အာဒီလိုလားအေးအောင်လားဘူးလားဘူးပိုင်းကာဝိုက်ဘူးပိုင်းကာဝိုက်ဟုတ်ပြီဟုတ်ပြီဒါကဘာလဲဘယ်တော့ပါလဲအေးဘာလဲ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 ဟုတ်တယ်ဝေကျန်တော့ဘူပိုင်ဟုတ်ဘူပိုင်ကျန်ချင်လာတယ်ဟေး finally finally အမလေးအခုမှဥခွဲရယ်ဖလိုက်ပြီးလိုက်ဝေကူကြီးလေးလိုက်တာပါတာတော့မလားနောက်တစ်ဝက်နောက်တစ်ဝက်ဒါနောက်ဆုံးတရောင်းဖြစ်နိုင်တယ်ဒါနောက်ဆုံးတရောင်းပဲဒီကြီးရဲ့ပတ်စံပတ်တနကဘူးကောင်းတော့ဘူးနည်းလားဝယ်လားဒီကြီးကြီးကဲကိုမိုးဆာရောဇီရိုပါကိုမိုးဆာကိုမိုးဆာကိုမိုးဆာဇီရိုပါကိုထွန်းထွန်းနော်လိုက်တာနော်လိုက်တာနော်ကိုထွန်းထွန်းက K1 ရတာပါတယ်အေးဘူးဘူပိုင်းရတာဒီကအတန်းအဲဒီကတော့ဘာလို့လဲ
ကွက်ကွက်ပဲဖြစ်ပါရဲ့ကွက်ကွက်က 6K နဲ့ဟုတ်တယ်ကွက်ကွက်ကျန်တယ်6ယောက်တတ်ထားပြီ amount of fire ဒုတိယနဲ့လိုက်ထားတော့ဘာလို့ကောင်တတ်ဖို့စီတယ်တိတ်ဒီဘွဲ့နဲ့မတို့မင်းတို့တော့ငါတို့ပေမဲ့ဂိမ်းပါရှိတယ်တို့ပေမဲ့ဂိမ်းပါရှိရဲ့မအရင်ဆုံးကြည့်ရမှာကိုထုံထုံပဲငါတို့ကိုထုံအရင်တတ်လိုက်ကောင်းမထင်ကိုထုံထုံရှောက်မိုင်းပါရင်တော့အဲ့ဒါအာတော့ဝိုင်းဘူပိုင်ကယ်ပေးလို့ရပါတယ်ဟုတ်ပါတရားတော့ကဲပေးလိုက်ပါကဲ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 အာရှိရောရှိရောအမန်ကျွတ်ကျွတ်ကျွတ်အာဖြောက်တာနော်ရှိရောက်တာဘာလို့ရှိရောက်အောင်တတ်တာလဲနင်းအောင်ကွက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 ်ဘော်ဝီဆော့ဆာရှိရောက်တာဘော်ဝီဆော့ဆာကျန်းတယ်ဝါဆော့ဘာစစ်ဆွမ်းမှာရော obviously အနိုင်ရသွားတာရောကြီးနေဖြစ်ပါလေရှင်ကြီးပါโอเค process for มาတော့တင်းပြီးရနိုင်သွားတာเนาะတင်းပြီးရနိုင်သွားပြီဆိုတော့အခုစပြီးတော့ battle royal round ကိုလာပါမယ်โอเคကျွန်တော်တို့ battle royal ကိုကျွန်တော်ကရိုးရိုးမဆော့ပဲနဲ့တနက်တွေမပါဘူးကျွန်တော်တို့မီလီနဲ့ပဲဆော့လက်သီးနဲ့ထိုးရမယ်ဓာတ်နဲ့ခိုးရမယ်အဲပို့ပြီးတော့ပြုံးကောင်းအောင်ဖြစ်ပါတယ်ဟုတ်တယ်အဲ့တော့ဒီတစ်ခါကြားလို့ရှိရင်တော့ teacher တို့ကခိုင်းလို့မျိုး၄ယောက်၄ယောက်မဟုတ်တော့ပဲနဲ့၂ယောက်တစ်ဖွဲ့စီခွဲထားတယ်ဆိုတော့ဘသူတွေကဘယ်ဖွဲ့လဲဆိုလို့ရှိရင် host ၂ယောက်ကတစ်ဖွဲ့ဖြစ်ပါတယ်ဟုတ်ပါတယ်ပြီးတော့ရင်ကျွန်တော်ရဲ့အချမ်းဖွဲ့ဟိုကျွန်တော်ထင်းနာမည်ပေးရတယ်ကျွန်တော်ဖွဲ့ရဆိုချမ်းကျွန်တော်ဖွဲ့ရဆိုချမ်းဟုတ်ပြီအဲ့တော့ထင်းနာမည်လေးမိတ်ဆာမယ်ဆိုလို့ရှိရင်ကျမကအချမ်းကြီးဖြစ်ပါတယ်ကျွန်တော်ကအချမ်းလေးပါကျွန်တော်ဒီကဆိုချမ်းဆိုချမ်းဖွဲ့ဖြစ်ပါတယ်ဆိုချမ်းပါโอเคဒါပြီးရဆိုလို့ရှိရင်နောက်ထပ်တစ်ဖွဲ့ပါနောက်ထပ်တစ်ဖွဲ့ကတော့အာကိုပိုင်နဲ့ကိုထွန်းနဲ့အဲ့ဆိုလို့ရှိရင်အကုန်လုံးဖွဲ့နာမည်ကပေးထားရှိလားပိုင်ထွန်းတော့ပိုင်ထွန်းပိုင်ထွန်းဘယ်တင်းတင်းပိုင်ထွန်းဘယ်ရှိနေမယ်လေပိုင်ထွန်းโอเคပြီးသွားပြီဆိုလို့ရှင်ဆက်မယ်အဲ့ဆိုရင်ကွမ်းနဲ့ဟောကွဖော့ကွဖော့ပိုင်ထွန်းနဲ့ကွဖော့ရှင်းမတယ်ဟောဆိုချမ်းပိုင်ထွန်းကွဖော့ကွမဖော့ကွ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 ဖော့ပြီးရင်အာကိုရီမန်နဲ့ APM နဲ့အဲ့ဆို APN နည်းနည်းစစ်လောက်ပေးလိုက်ပါလားထိုင်ကုန်လေးနော်နောက်ထိုင်ကုန်လေးဟာတီးဟုတ်တီးဆိုအာအဲ့ဆိုအခုလုံးအဖွဲ့နာမည်ပါဖြစ်မလဲအဲ့ဒီက APN ဖြစ်သွားအာ APN ဒူးကြရတယ်ဒူးကြရတယ်โอเคဒါဆိုနောက်ဆုံးကတော့ကိုကျော်မင်းဦးနဲ့အမ်ပါနဲ့အဲ့ဆိုဘာဖြစ်သွားမလဲပါပါစိတ်ကနေတင်မြန်မာကျန်တာတော့ပြောရအောင်။ဟိုကအမစိတ်ပြနေမစောချင်တော့ဘူး။ Okay, ဒါဆိုလို့ရှိရင်တော့အဖွဲ့နာမည်ရလမ်းပြန်ထွက်နေရမယ်။ဒါပေမဲ့ဒီတက်မှာလမ်းစောင်းတော့အကျဉ်းဖွဲ့တယ်။ဟိုကသူတို့ဖွဲ့ရကျမနဲ့ကိုရီမွန်။ကျမနဲ့ကိုရီမွန်။ကျမနဲ့ကိုရီမွန်။ဟိုဘက်ဖွဲ့ရကြတော့စင်းသိင်။စင်းသိင်။အဲဒီဘက်ပိုင်ထွန်း။ပိုင်ထွန်း။ဟိုဘက်ကွက်ဖော့။ကွက်ဖော့။ Okay, လာစမယ်။အဲ့တော့ Royal Battle စပြီးတော့ဆွဲပါမယ်။ကဲ။ဟုတ်ပါတယ်ရာရဟိုသွားတော့အနေနဲ့ဟိုကအဝေးအလံပြလို့ရတာ။ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကအခုစပြီးတော့ Battle Royale စပါပြီ။အားလုံးဖိတ်ပါ။ဖိတ်လား။ Okay. ဖိတ်လား။
်ဟုတ်ကဲ့ဖိတ်မှာဖိတ်မှာဆင်းရအောင်ခုတ်မှာကျွန်တော်ကမြေခေါင်းဆောင်ပြရတယ်ကျွန်တော်ကြောင်းလို့ခုတ်ဝဲအမခုံလိုက်ရင်အော်တိုမနောက်ပါလာလေအမသူများတော့မားမလိုက်ပါနဲ့ကိုရီမနောက်လိုက်ပါကိုကနာလေးစောင်းလို့ဟောတချင်းစုကြီးကျွေးလို့လိုက်ဘာကြောင်ဘာကြောင်လဲဝေးရတော့ဖိကနည်းနည်းဟောမဆင်းလားဘတ်မကတ်ပြီဆင်းပါဘူးဟောဟောပြီးပါဆင်းပြီနော်ဆင်းပြီဆင်းပြီကဲဘူဒီရဲ့ကျွန်တော်ရဲ့အချမ်းကြီးရဲ့ Where speak ကျွန်တော်အေးအေးဆင်ပုံကြီးမှာတက်လာတာတကယ်တော့သူတို့ဘာလုပ်လဲဟောမကုန်ညာသိပဲဟောမသိလားဟင်ဘယ်တော့မှဟောရโอเคพี่พี่ครับโอเคพี่พี่ครับจริงๆแบบว่าอาม่าอุ้มดีทาให้ป่ะดิดีสอดอูนะแล้วก็ไอ้อกงนูดีมาเลยสู้ซินนะไม่ได้มาเนาะมานานอาม่าควยไว้ไม่ควยเลยล่ะพี่ล่ะโหดิดีไตปอมมาทาให้อาม่าเอาล่ะจ้าเราไปหัวตกอย่างเราปิดฉากเนี่ยအော်စီးတာယူလို့ရတော့အဲ့ဒါဘာလို့လဲတော့ပြေးတယ်ရလဲတော်ပြန်လိုက်ရှင်တော့ဟောအမဘယ်မှာလဲဟောတိုက်ပေါ်တက်တော့ဘာလို့လဲတော့တရားနည်းနည်းရတယ်တွေ့လားနှစ်ပေါင်းဝိုင်းခုံးရင်ကျွန်တော်သေးမှာနော်အမကျွန်တော်ဆန်းခုတ်ကြည့်မှာဟာဟာနိုင်လားအမဘတ်တီဝါရှာမလားအမအဲ့ဒီဒါဟာရင်းနေပေးရအောင်လာလာလာမကနာကောမလားအမအမအမတော့လာတော့ချက်လားမနောမကလားသိသိတော့လာဘယ်လိုလဲဒီကဟုတ်တော့ညီမလေးအမေမမနောစမ်းခုတ်ကြည့်မှာတော့အပြောင်းအလဲတွေ့လိုက်တာချာအဲဟုတ်ဟုတ်မလားတော့ချက်မလားတော့ချက်မလားဒါတော့ဟာဘာရလေးခေါ်မရလေအာဟာသူတို့ရသူတို့တွေစော့နေရလားရဲ့အေးသေးတယ်အေးသေးတယ်ခုနောက်စော့တော့ခုနတော့ရှာနေတယ်ဒါလေးပါလေကျွန်တော်ကျွန်တော်ဝင်စေ။အဲ့ဖိစားထားမလား။ဟာရှော့ခေါ်သွားရ။သွားမယ်နော်။သွားမယ်နော်။ဟိုဆောက်တယ်။ဒီမခုံးကြ။ချက်ချင်းနဲ့ခုံးပါလို့ပြီ။ဟင်းတို့လို့။အဲ့ဟာတို့ဘောခဏလေးအဆောက်အဦထဲခဏသွားမယ်နော်။အဲ့ချင်းပါလို့။အထဲကဝင်ပြီးတော့ဝတ်ချတယ်။ဘာကောက်လို့ညောလေ။ငါမလေးဒါ။ဒါပဲရ။အဲ့ဒါ။ဒီကခိုင်ကြရပြီးရတာပေါ့။ဒီ वाइज ကိုယ်တုံးမလဲဘာလို့စီးပြန်မလဲဘာမလဲဒီမှာအနောက်မှာလားဟမ်အနောက်မှာလားအမဟုတ်တယ်အမဒီအမီဘုံမှာကြည့်တယ်ညာဦးလေးပါညာဦးလေးတော့ကျွန်တော်ဆက်ဘာလဲဟာကျွန်မရှင်းတော့တော့ရတော့မကွေးတဲ့ဘုံမရအောင်မကြည့်နိုင်နဲ့ဟုတ်ဒီမှာကျွန်မမြင်ရတဲ့နေရာမှာနေပါဒီမှာဒီမှာအော်တွေ့တွေ့ဒီမှာပါဆက်ရတယ်ဖုန်းလေးပေါ့ဒါတော့ပါမယ်နော်ဘယ်တော့မှမဟုတ်ဘူးဘယ်လိုလဲဘာပါဒီမှာအဲ့ဒါမရသေးဘူးဘယ်တော့မှလည်းယူတာဒါကိုလာတော့ဆက်ခိုင်းဘူးပါပါလို့ပြောတာဆက်ခိုင်းလို့ရတယ်ဆရာအားကြီးပဲပုံပုံပေါ်တော့နေတာဟုတ်ပါပါတယ်ဆက်သက်ကမရတော့ရရဘုမမချစ်ကလာအဲဘူးလေဘူးလေဒီမမတိတ်ကိုလေးလာချစ်ကလာချစ်ကလာဟုတ်ပါလားဟုတ်ပါလားဟုတ်ပါအာဘာကြီးလဲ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 ဘာကြီးสปีนเนี่ยสปีนเนี่ยเปลี่ยนไปเลยล่ะพี่เลยสปีนเนี่ยเปลี่ยนเลยจมมาแล้วจนๆว่าแหละพี่ย่อเดี๋ยวเนเน่จ๋าไปอ๋อไลฟ์ไลฟ์เออลงจมจมได้ค่ะจมเนี่ยพี่ได้အမတို့ဒါနဲ့ဟာလဲဟာရေးရမှာဟုတ်ရောရောဒီပြည့်ရလာဘာမှမပေါ်ဘူးဟဲ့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 
ခဏလေကျွန်မခဏတိတ်ဆိတ်နေတာဖွင့်ပြပါ please bro you better than me bro why are you going bro ကျွန်တော်တို့ညလုံးနေနဲ့ကြည်နေကြအဲ့တော့ bro ကိုယ်ပတ်ကြီးနေတယ်ကျွန်တော်တို့ကချလို့မရဘူးရှင်ပြီးတော့ဟဲ့ तू ကလေပိုင်းချန်ထဲမှာကျွန်မနဲ့စိတ်ပြေးလိုက်တဲ့ကစားရမယ်အပျော်အပျော်လေကျမလည်းကြည့်ရင်မရဘူးကြီးမှာပဲမာကြောက်ဟိုအေးတော့ပြည်ဆိုင်နေဟာနေပြီးတော့အဲ့တော့လုံးဝအဲ့ကဲနေပြီအာအေးဒီနားမှာပဲပတ်ပြင်းနေတယ်အချစ်ကမတွေ့လားအေးစင်းစင်းဒီနားမှာပဲပတ်ပြင်းနေပါတယ်တို့အချင်းချင်းပြေးခေါ်ပါဟုတ်ပါလေဒီလိုတော့ဟုတ်ပါဘူးဆင်းပါလေတို့အခု၄ရောက်ပဲကြံတော်ရယ်နော်ချိန်ချန်ချိန်ချန်ကဲလာပြီဒီနေ့နေ့လာပြီအားလုံးနောက်ဆုတ်ထားလိုက်တော့အမရှိကနေဝန်ခံပြီကျွန်တော်ကခုဒီနေ့နေ့အဒိညာဆုံးဖြစ်နေရမှာဒီဘက်ကိုထွက်လာကျွန်တော်ဘက်ကိုလာဒိညာဆုံးဘက်မှာကျွန်တော်ဒီမှာတော့ပြောလိုက်ပြီနော်ဒိညာဒိညာဆုံးကနေဝင်တော့မဲ့တောင်ဆောင်မှာကျွန်တော်စောင့်မထောင်းဒိညာဆုံးရှိရဲ့ဟုတ်တယ်ရအောင်ထွက်မယ်ကို့အကောင်ကိုကောင်းရောက်ဝိုင်းလို့ပဲသိမ့်သွားရဲ့ဟဲ့ငါတို့လည်းကားမောင်းအောင်ထင်တယ်နော်ဟိုမှာကားဆုပ်ရှိရဲ့အတူကျွန်တော်နောက်ရောက်လာပြီမအေးဘယ်ပြေးပါလဲလာလာလာအမကျွန်တော်နောက်လိုက်ခဲ့ခုနကအမမခုနကကွေးမပြေးနေတာဟဲ့လာပြီလာပြီကိုယ်လေးလာပြီကားတော့ဟုတ်ယူနေနဲ့မြန်မြန်ပြေးလို့ရလားရတယ်ไลท์เจ๋งเลยไลท์เจ๋งเลยตัวก้าอย่างวายเลยเนาะอ๋อเราก็ด่าสิอ่ะไม่จอกจนละเต็มมากินดูด่าให้เนี่ยบุดีล่ะบุดีล่ะบุดีเลยล่ะเราไม่เบ้มาบุดีขอมาซะนะดีมาตีนี่ๆๆเนี่ยจ๊ะมาเลยบ้านฉันแล้วมา MTV ย้ายเนี่ยเนี่ยเจ๋งเลยว่ะดีมากเลยอ๋อมาดีมาเปลี่ยนเบ้ออกตัวอีเลยเบ้ออกตัวอีเลยใช่ๆใช่ช่างไม่ลงไหนหรอกสีบ้องด่าแล้วกุ๊ดเลยสีบ้องด่าแล้วกุ๊ดก้ายเนี่ยเราไม่ไต่จ้ามาเลยเพน้ามาเลยตัวเราณีมวินเราณีมวินตองตองมาด่าไก่มีส่องเลยใช้ได้ก่อนตัดแกเราปัดดีนะเฮ้โหมาตัวก้าเลยลานี่ล่ะเออมาเลยအကိုဘာလို့ကျင်လာလဲပြောအကိုကျမနားမှာဟုတ်ပါမြင်နေရတယ်ဟိုကော်တီးပြအမအဲ့ကားကြီးကကျွန်တော်တို့တိုက်မှာတော့လူမဆန်အောင်တိုက်မှာသူကအမအစိတ်ခင်းလို့မရဘူးလားအဲ့တော့ဟိုကသစ်ပင်ကဟိုဘာလို့လုံးနေလဲကားလားကားတိုက်လို့မရဘူးလေလွန်ချင်းသစ်ပင်ကရင်သူတို့ကားတိုက်ပြီးအက်ဆီဒန့်ဖြစ်သွားအမကျွန်တော်ဝင်ကြွေးမယ်အဲ့ကအဘပါဖို့မရဘူးအဘမပါဒီကွင်းရှောမရှောအကို save zone အကို save zone နဲ့ကျမတို့လွတ်နေပြီလားခဏခဏကျွန်တော်ဒီကညောင်းနဲ့ထိုင်လိုက်အောင်ခုငါတို့ညောင်းပါတော့မှလည်းပြောစောင့်နေရလေသူတို့လာဖို့စောင့်နေသူတို့ကကားနဲ့အောင်လာကျွန်တော်တို့ဟိုမှာ location ပြောလိုက်တော့ကျွန်တော်တို့ဟိုမှာကြာနေပြီအာကျွန်တော်တို့နေရာဂျားထဲမှာကွာဟိုမှာချင်းခုံမယ်လား clock တော့ဟုတ်တယ်ဟိုရောက်နေပြီလားလာပြီကျွန်တော်လာပြီအမလာမကြောက်နဲ့ကျွန်တော်ရှိတယ်အမလာမကျွန်တော်ရှေ့ကနေဓာတ်လိုက်ကင်ပြီကျွန်တော်ရှေ့ကနေဓာတ်လိုက်ကင်ပြီမရှေ့ကနေခုရှေ့ကနေဝင်သေးပြီလိုက်ကျွန်တော်ဆော့မယ့်အကွက်တွေပြအကွက်တွေကျွန်တော်ဒါနောက်ဆုံး survive လုပ်ဘူးလားဟုတ်တယ်နောက်ဆုံး survive လုပ်တာပြောနေတယ်ဟိုသူတို့ကဟိုမှာတိတ်မှာဘေးကြီးတယ်ဟုတ်တယ်လားဓာတ်နဲ့ပါอยู่ปี้ไล่ดาซุรุษิพี่อ๋อมาจะมาฟอลโล่ลูกอ่ะครับถูกดิพอมาตุ่ยมีตุ่ยมีล่ะตะชันต้องเกินเนี่ยเป็นน้ํามาเลยเป็นน้ํามาเลยโอ้มาดีมาดีชื่อมาเอามาโอ้โห
ဟိုမှာနီနီလေးနဲ့တောက်စကတ်လေးဝတ်ပြီးရှောက်ပြေးဟိုတွေ့ရတွေ့ပြီမလားသူတို့လူကွဲနေလားဝင်ခုတ်လားဝင်ခုတ်မလားသူကစီးဆုံးဘက်ကိုပြေးနေတာစွေအာဘယ်မော်လို့ရေအဲ့ဒါတပိပဲလာလာလာအမဝိုင်းခုတ်အမကျွန်တော်ခုတ်နေတာအမနှစ်ယောက်တယောက်လာနှစ်ယောက်တယောက်ဟုတ်ကဲ့အမနောက်တယောက်ကဒီမှာကဘာလောက်တာလားအမဟောပါဟောပါဟောပါတွေ့လားတွေ့လားမပန်းအောင်လဲစော်ကြီးတွေ့လားနေသေးမယ်နေနေပဲပြေးပါလားနေပဲပြေးပါလားကြောင်းလာလာခုတ်အမမီးတွေလောင်းနေတာအမကျွန်တော်နိုင်ပြီနော်ဒီခေါက်တော့ကျွန်တော်နိုင်လို့မရဘူးမရအောင်နိုင်ပါပဲတော့ပြန်ပြန်လူကဘူးလိုက်အာမမရောအမအဲ့မင်းတို့ပတ်ပြေးနေတယ်လောအချစ်ပါမခုတ်ရောရောရောအမမကောင်းမလဲလဲပြေးပါရောအမအလာဘီလာဘီမင်းတို့နော်ငါနေကိုခုတ်တယ်ကျွန်တော်လေးရပြီရောရောအမမလည်းတော့ဒီမှာဒီမှာဟုတ်ပြီဒီကတော့ပြန်ပေးအမဒီမှာနေလာနေအောင်လေကနာငါတို့ဘာကြည့်နေလဲငါတို့အချာရဲ့ဒါကြီးပါခွဲ့ဟာမို့သူကဘာလို့ထွက်ပြေးတာလဲကြောက်တယ်လေနှစ်ယောက်တယောက်ဓာတ်နဲ့လိုက်ခုတာမပြေးလို့ဘာလို့ရပါလဲသူကလုံးကြောင်သူခါဖမ်းမိဟာဟာတော့ခုတ်နေပြီနင်တို့သိမနေသူခုတ်ရခုတ်ကြည့်ကျွန်တော်တို့တသက်ကျွန်တော်တို့တသက်ပြောင်းစကိတ်ဝတ်ပြီးတသက်ပြောင်းရွှေရွှေရွှေအာရအာယုံကြီးအာယုံကြီးအမရေနည်းနည်းလေးလိုက်ခုတ်ပေးပါကျွန်တော်လက်ကျိုးတော့မယ်ဒီမှာနည်းနည်းလေးပြရအောင်မဟုတ်ဘူးชูชูเล่นตัดจริงเลยโอ๊ยมาย่อเตยออนว่าตัวจะซ้อมนี่เข้าไปเลยแต่แม่งอ่ะตัวไม่มีอยู่เนี่ยๆนี่เป็ดนี่นี่เผ่ไล่ดอกนี่เผ่ไล่ดอกอ่ะตัวไล่มั้ยโอ๊ยมาเป็นไปเอาเนี่ยเอาตัวเดินละมั้ยโอ๊ยเตยดีนะไล่อ่ะโอ๊ยมาป่าๆบ้าเลยไม่รู้แจ้ไล่ตัดเตยดีล่ะคือเตยเอาไล่อ่ะโอ๊ยเอาย้อนเนี่ยถ่ายไล่อ่ะလာတဲ့ဘူးရတနားနဲ့မနားတော့ဒါနဲ့နိုင်ဆိုရလို့မနားဆိုတော့ပတ်ပြေးနေဟိုင်းတော့ဘူးရဟုတ်ကဲ့ပါကဲဒါဆိုလို့ရှိရင်တော့ပင်မဝါလာတော့ပင်မဝါလာတော့ပင်မဝါလာကျွန်တော်ဒါနဲ့လိုက်ကုန်တာကိုနောက်ကနေကြည့်တယ်ထိုင်ကြည့်တယ်ပြောဝေးတိုင်းလိုက်လာကဲဒါဆိုလို့ရှိရင်အခုဒီမှာဆိုလို့ရှိရင် Battle Royale round မှာဆိုလို့ရှိရင်တော့ကျွန်တော်ဟောပြနိုင်တော့ရယ်ယေကျွန်တော်ဖွင့်နေမှာပါအကျဉ်းတယ်ကျမ်းကဲအဲ့ဒါဆိုလို့ရှိရင်ရင်းစံဝါးပြီဒါဆိုရင်ခု2 round မှာတော့အပထမ2 round မှာနိုင်တာအချင်းပြီပေါ့နော်ကျမတို့လက်ဆောင်မရအောင်ဆိုကျမတို့တက်တော့လို့မရအောင် sorry ပဲအချင်းပြန်ပြီအချင်းပြန်โอเคအချင်းပြန်ပြီ okay ပြီးပါပြီဆိုလို့ရှိရင်အဲ့ဆိုတတိယ round เนาะတတိယ round ကိုသွားပါမယ်အဲ့တော့ထုံးစံနိုင်ပဲဒီ season လေးကို like and share လေးလုပ်ပေးပါအဲ့ထဲကနေမှာကြည့်ကြတော့လက်ဆောင်လေးပေးသွားမယ်ပြီးတော့ဆိုလို့ရှိရင်ခုနကတော့ချင်းရီပီကိုခန့်မှန်ထားတဲ့သူတွေထဲကမှန်တဲ့သူတွေထဲကကြည့်ကြတော့ဒါဂျာပန်ရေးပြီးတော့လက်ဆောင်လေးပေးသွားမှာဖြစ်ပါတယ်ရှင်Okay, as so ikhu naw song ta phwet. Ho naw song ta raw. Eh, naw song session. Bang gain le. Pyaw ba. Naw song session a chuno ru ga what's in the box. What's in the box? Yes. Okay. Ba solution a li twat. Okay, ikhu naw song ta raw. ဒီနေ့ဂိမ်းရဲ့ဒီနေ့ဂိမ်းရဲ့ဒီထဲမှာမရှိလဲဆိုတာကိုခက်မှန်းအမှာဖြစ်ပါတယ်အဲ့တော့ခုနအတိုင်းပဲနှစ်ယောက်တစ်ဖွဲ့ဒါပေမဲ့ဒီထားတော့ဟုတ်စီမပါတော့ဟုတ်တယ်ဟုတ်စီခိုင်းတယ်မလို့အဲ့တော့ကိုထုံးနဲ့ကိုပိုင်နဲ့တစ်ဖွဲ့ပြီးရင်ဘော်ဘီဆော့ဆော့နဲ့နှစ်ဖွဲ့နဲ့တစ်ဖွဲ့ပြီးသွားပြီဆိုလို့ရှိရင်ကိုရီမန်နဲ့နော်ဒီပါအကွန်နဗီယင်ကိုကြောင့်မင်းနဲ့နော်အလုံးတစ်ဖွဲ့တစ်ဖွဲ့စီနော် Ready နော်
ready now ဒါပေမဲ့နှစ်ယောက်ကိုတစ်ကြိမ်ပဲခံမှန်းခွင့်ရှိမှာနှစ်ယောက်ကအတူတူတပြိုင်တည်းကင်ရမှာတပြိုင်တည်းကင်ပြီးတော့1 2ချက်ကင်ပြီမလွတ်တော့ဘူးလက်စွဲနှုတ်ဆက်လက်စွဲနှုတ်ဆက်စိန်နေခံပြီးတော့ကင်လက်တွေကင်ပြီးတော့ခါပြောမှာဟုတ်တယ်အဲ့တော့မဟုတ်ဘူး ready နည်းနည်းကင်မင်းလို့ရရော ready ဖြစ်ပြီဆိုလို့ရှိရင်โอเค1 2 3ဆိုတော့တပြိုင်တည်းပစ္စည်းပါပါရှိတယ်ဆိုတော့ပြောပါမယ်မယ်နိုင်မယ်မယ်နိုင်နော်မယ်မယ်ဟိုနားမှာတတိုင်းမယ်ထားဟိုနားမှာတတိုင်းโอเค that's ready နော်โอเค ready ready လာတော့ကျွန်တော်တို့နေအောင်ပြန်သွားလိုက်ပါဆိုလို့ရှိရင်ကဲဒါဆိုကျွန်တော်မမြင်တော့ဘူးကျွန်တော်မြင်ရတယ်ကျွန်တော်မြင်ရတယ်ကျွန်တော်ကင်မရာတော့မပါပါကြောက်လို့ဒီလိုလေးနေဒီလိုလေးပြောရတယ်ဘာဒလို့ ita day okay မင်္ဂလာပါဟာလေကောမေဒီဗီဒီယိုဘာလဲဆောဒီမှာ okay ဒါဆိုလို့ရှိရင် bro မမြင်ရဘူးကိုဘာမရရကျွန်တော် comfortable ဖြစ်တယ်ဟုတ်ရတယ်သူညကျွန်တော်ဒီလိုမျိုးညုံနေလို့ host ကိုဒီဘက်တစ်ချက်ဒီဘက်တစ်ချက်ပါပြီ okay ဒါဆိုလို့ရှိရင်ဘသူဖွဲ့ရရင်စ lady first တမန်လေးဥစားမှာတယ်နော်ဟုတ်တယ်ကျွန်တော်ရရင်ဆုံးလေအဲသူတို့မှတော့ကျွန်တော်တို့လည်း like ပြောရရင်ရမှာပေါ့တော့မဟုတ်ဘူးလေမရအောင်မရအောင်သူတို့ပဲရမှာဟုတ်တယ်ဟိုနော်ဖော်လို့အရှိမှာကျွန်မြည်မြင်ဟုတ်တယ်ဟုတ်ကဲ့အဲ့ဒါကျွန်မရှင်ကိုလောက်လိုက်ချောက်ခွဲနောက်ကလေးဒါပေါ့မလားခဲ့လားအဲ့ဒါကိုမလို့ရတော့ဟုတ်တယ်သူကအရှိမှာဆိုနော်ဖော်မြည်မြင်ဟုတ်လားကိုသွန်းသွန်းနဲ့ကိုပိုင်နဲ့လာလာလာဟုတ်ကဲ့ကဲခဏလေးခဏလေးမှန်ပါဩဒီစီမထည့်ရဩဘရတ်ဒီလိုဒီဘရတ်ဒီလောက်မှနေလိုက်နော်အားလုံးကဒီလောက်မှနေလိုက်နော်ဒီလောက်ဆိုမမြင်ရတော့မမ်းပါလားနော်ဒီနောက်လာကြည့်ဦးကိုတွေ့လိုက်ဘူးရိုးသားဆုံးတစ်ယောက်ပါကျွန်တော်လည်းကြည့်ချင်တယ်ဗျာအေးချောင်းမကြည့်ရဘူးဟုတ်လေကျွန်တော်ရတယ်ကိုရီးယားရတယ်ကျွန်တော်လည်းရပါဘူးမိုက်စမ်းမောင်းရပြီလားได้แล้วปูเลิกได้แล้วปูเลิกได้แล้วเล่นเลยได้แล้วยกสองแชร์กันโอเคได้แล้วได้แล้วโดโดเอ้ยไม่ป่าวได้แล้วเจอแล้วโอเคลามาล่ะสาบล่ะสาบนะ ready 3 2 1 go ยังไม่ညှစ်လိုက်เนาะเตยว้ามาไม่ลงเลยเนาะเตยว้ามาเนาะเตยยังไม่ညှစ်ล่ะทําไม่ได้ล่ะงาบ้าตีล่ะไม่ลงเว้ยผิดซ้ําเนาะโอเคยาพี่จริงๆไนท์เลยยาบาApple League Okay Apple League Okay ဘာဖြစ်လို့လဲတနည်းခေရုပ်တွေ့လိုက်တာတော့ဒီမှာတော့ပြီးဒိုင်းတူမှန်းပြီးပြောရမှာတော့ပါလေဆိုတော့အဲ့ဒါအแทမှာလက်ချိတ်မနေဘူးအချင်းချင်းလက်ခံပြီးအမလေးလုံးလုံးတော့ဒီရောက်ကစဲရတာတိချာကိုင်တိချာအလေဒီကိုင်နဲ့သူအိုင်ရင်တိချာအဖျားလေးပဲမဟုတ်အဆုံးလိုက်ဟုတ်ပါတော့လည်းမမြင်ပါဘူးဟုတ်ပါဟုတ်ပါအေးမညံ့နဲ့လေအဲ့လိုမညံ့နဲ့လေဟုတ်ပါချုပ်တယ်လက်စီအဖြူထွက်လာအောင်မလားလက်စီအဖြူထွက်လာအောင်ပဲအရင်မညံ့နဲ့ပြိတ်သက်ချင်းကြည့်နေရနော်သေကုန်မယ်နော်ဘယ်ဟာရည်လဲဟွာရည်ဗျာဘယ်ဟာရည်တော့ဟုတ်ပါဟုတ်ပါဘယ်ဟာတော့ငါကတိုးလေးပြောနေအပြောလိုက်ပါSecond so. Okay, now so 5 second count now you be like me, no? 5 second. 5 second. 5 4 3 2 1. Camera ma. Camera ma. Ma to bing tha. Ba le. Ni de ge ka bing tha. Jit. Hey, hey, hey. Apa. Ah, nine. Ko thuno a nine lo bo wa. What are အမွေးကျလေးအမွေးကျလေးဘာလို့ခေါ်တော့နာတာအမွေးကျလေးဆိုတော့ဘာဖြစ်စီလဲနောက်ရောင်းလာတာစမတ်မတွေးဘူးတို့ကဒါခေါ်တော့ဒါတွတ်မယ်လားမဟုတ်ဒါကျွန်တော်လည်းဟုတ်တယ်ပါဟုတ်ရဲ့ဟုတ်တာမမီးရပြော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 အေးလားအေးတယ်ငကြီးတရာဒီကဲစိန်ဝါတာအမွေးကျလေးဒီကတော့လည်းကျွန်တော်လည်းဘယ်လိုခေါ်ရမလဲ။ဟုတ်ပြီ။ဒါပြည့်ပြီတော့မင်း။ဒါပြီတော့အဲ့နောက်တော့ဝါတော့အောင်ပါ။ဒီကိစ္စကဝါတန်းကြည့်။ညံ့ရမရှိအောင်လို့မကင်ဘူး။ Okay ။ဟုတ်ပါတယ်။ဟုတ်တယ်။မင်းလည်းဟုတ်တယ်နော်။ဟုတ်ပါတယ်နော်။ကဲတည်ထားလိုက်ပြီ။မင်းအေးနော်။မင်းနိုင်တယ်လို့ပြောအောင်ပါ။အဲ့ဒါယူပဲကင်ရမှာလား။ဟမ်။ဟုတ်ပါ။အော်မမမူ။ဟမ်သူပြောတော့ပြောလ
ိုက်တယ်အမွေးပါတယ်တဲ့ဝါတားကျယ်လေးတဲ့မချေဦးနှစ်ကောင်ကင်ဝါတာရှားကြမရှိဘွားပြောက်ဘွားရယ်ပြောက်ဟာဟုတ်ပါချေရှေခွာလာချေစုပ်ပြောက်ဟာဝိုင်းကင်ဟိုဘက်ဒီဘက်ဝိုင်းကင်ဟာဝိုင်းကင်နဲ့ကိုထွန်းထွန်းနဲ့ဝိုင်းကင်လိုက်တဲ့ဘွားပြတ်စီလိုက်ပါဦးရာစီအောင်မရှိကြည့်လို့မရဘူးဘရိုโอเคဒါဆိုလို့ရှိရင်တမက်ရသွားပြီအဲ့တော့ live live လွှင့်နေ live လွှင့်နေပြန်ကြည့်လို့ရတယ်ဖေးထုတ်ပါနောက်ပြစီကမတူအသက်အသက်ပေးမှာအဲ့တော့သူတို့တိပါမှာပေါ့တူလို့ရှိရင်တူလို့တယ်တော့တော့နေတော့အားရင်တော့ wine ဆွဲရတယ်ဘာဒီကကြောင်းလိုက်ဘယ်နဲ့လဲညဘောလုံးဘောလုံးနဲ့မတူတော့ဆက်ပြတ်တာပေါ့ဘာဒီပြက်ကုန်တာပုံပြတ်ပါကဲပုံပြတ်လေးပေးလိုက်ဟုတ်အကောင်းဆုံးတော့ကိုတ िश ူးလေးလောက်ပါတ िश ူးလေးအကောင်းမင်းကြောက်တာ Thank you ဘယ်နဲ့ရလားမသိမိတ်ရမှာမသိမိတ်ရတော့ဘာမှမရပါဘူးတော့အဲ့ဒီအပေါက်ကနေမြင်နေရတယ်မမြင်ရဘူးအဲ့ချိမလို့အောင်နော် No မမြင်ရဘူးမမြင်ရအာရရဟုတ်လားမင်းရတော့ပြောတာမင်းရအစီလာတာမင်းရတော့ဆုံးပါပဲလှုပ်နေရောဟုတ်တယ်လှုပ်နေလှုပ်နေနော်မေးကြည့်အကုန်လုံးလှုပ်နေလှုပ်နေနော်ဟဲ့ဟုတ်တယ်တကယ်လှုပ်နေဖျားသူလို့တကယ်လှုပ်တကယ်လှုပ်နေတာဟဲ့မင်းရတော့တကယ်အားလုံးမေးကြည့်ကောမေးကြည့်တကယ်လှုပ်နေတာကိုကောကြီးလှုပ်တယ်မလားဟုတ်တယ်လှုပ်နေတာမတကယ်လှုပ်နေတာဟုတ်ကဲ့မင်းအဲ့ဒါကျွန်တော်ကမင်းကလေးဘက်သွားလိုက်ဟုတ်တယ်မင်းကလေးဘက်သွားအဲ့ဒါမင်းကလေးမြောက်မင်းကလေးမြောက်မထိတ်ခဲ့ပြီပြောလိုက်ဟုတ်ရေဟုတ်တယ် ready နော်မလေးထောက်ထား ready ကျွန်တော်မြင်ရလား2 1 go ကဲဒါဆိုလို့ရှိရင်လာရှိလေးနည်းနည်းတွေ့လိုက်မယ်ကျွန်တော်မြင်ရကျွန်တော်မမြင်ရပါဆောကဲဒုတိယတော်တော်ရောက်လာပြီဒုတိယတစ်ခါမှကြာအဲ့ဒါကိုတို့တို့ကြာမှန်ပါတူတာတမိုင်းဘလူဗျာအဲ့ဆိုကျွန်တော်တို့လာပါမမချစ်ချော်လေးနေအောင်ဟုတ်ဟုတ်ဆုံးပါပဲနိုင်ပါမယ်ဆုံးပါမိနာလောက်ပါမယ်နီနော်ဟုတ်ဟဲ့လို့ရည်လားရပြီရပြီ ready 1 2 3 3 go မတီးရအောင်ချေချေလေးဖြည်းဖြည်းနော်ဖြည်းဖြည်းထိဖြည်းဖြည်းတော့ဘာအရင်တော့မလုံနဲ့အရင်မလုံနဲ့ဟောဘာမဟုတ်ဘူးအောက်ကတော့ jelly တွေကဒီတိုင်းပဲထည့်ထားနော်သူအပေါ်မှာရှိတယ်။ငါပေါ်ကတော့ no boy လက်ကြီးကိုခြိုင်းနေ။ငါလုံးချင်တယ်။နေနော်။ဒါအမီလေးသေးကြရဲ့အမီလေးဒါအမီလေးခြိုင်းသူပြောရမှာလေ။ဟဲ့အမကခြိုင်းသူ Okay နောက်ရပြီလား comment ပြပြီလား comment ပြပြီဆိုရင်သိကုန်ပါပြီတွဲသိကုန်ပါပြီဒီကောင်ပါလေးလေးရောက်လာတဲ့ချိန်မတွက်ဘူးလား Okay, now go 5 seconds. 5 4 3 2 1 2 3 4 5 6 7 8 9 10 Easy, easy, 5 yok le. 5 yok ji le. Easy, easy, 5 yok de me le. Ba ma le, 5 yok san le. Sorry no. တကယ်ဟာကြီးကလာပြီ။နောက်ပါအနောက်ပိုင်းမှာ Sorry. Sorry. အမီးရရင်တိတာ Sorry. မတို့နိုင်ဝိုင်းဆိုတယောက်တကောင်အိမ်ပြန်လက်ဆောင်ပေးလိုက်။ပေးလိုက်။ပေးပါလား။ကောင်းငါးလေးနဲ့တူလေးโอเคဒါဆိုရင်နောက်တစ်ခုထပ်ထည့်မယ်အဲ့ဟာဘာယုံလို့ကောဂျေလီလည်းမဟုတ်တော့စဉ်းစားလာငါးယုံငါးယုံအေးငါးရေခဲတင်ကြာဆိတ်ရတယ်ဂျေလီပါဘောက်ချောင်းကြည့်ညာဘောက်ချောင်းကြည့်ဟုတ်တယ်ဟုတ်တယ်ကြည့်လဲမမြင်တော်တယ်လွယ်လို့ဘူးကြောက်နေရတာမကြောက်နဲ့ဘူးကျွန်တော် bro ပဲပါကျွန်တော်ရှိရတယ်။ Korean မှာ bro ပဲပါကျွန်တော်မမရဲ့ဒီလိုလဲတော့ရောစကားတော့မပြောတော့ဘူး။ Korean မှာနားကြီးอ่ะမသိဘူး။မသိဘူး။ Korean မှာဒါရှိတာလေတဲ့ကျွန်တော်မသိဘူးလို့။ဟာလေဒီထဲမှာအကြောက်ဆုံးကောင်နေရမသိဘူးလေ။ဘာကောင်နေကြကြလဲ။အိမ်မြောက်။ဟာလားမကြောက်လေအိမ်မြောက်ကြောက်ကြတယ်။ Korean မှာဘာကောင်ကြောက်လား။ Pingu။ Pingu လား။ Pingu ဆိုမရအောင်။အဲ့ကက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 
ရွံ့စင်ဟာကြီးရွံ့စင်ဟာကြီးကျွန်တော်တို့တိုင်နာတာကြီးဟာကြီးလေးဟိုလားအဟုတ်ကြီးပြန်တယောက်တစ်စုံတွေ့ရတယ်โอเคไปเลยนี่ก็เลยจอกโอเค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 ကျောင်းမေဟုတ်တယ်ယူတောင်ကြီးနဲ့ကြောက်တာကတော့လွန်တယ်ကြောက်တယ် bro အရင်မညက်လိုက်နဲ့နော်တေပါ ready နော်ကဲတတ်မယ်ဒီဘက်မှာနေမှာလေဘာလို့ဝဲခေါ်နေရလဲမှားမှန်နေကြောက်ကြနေအဲ့ဘာလဲဘာလို့ခေါ်ရလဲ okay ready ready 3 2 1 go ဟဲ့ထဲမှာလက်ချင်းလည်းမချိတ်ကြနဲ့နော်ဟုတ်ကဲ့နော်ဒီမှာပစ္စည်းခံရမှာနော်ဟောဖတ်ဖန်ခွက်အထဲမှာထည့်ထားတယ်။နောက်မှလည်းကျုလို့လုပ်လိုက်။မဟုတ်ဂျယ်လီရမဟုတ်ဂျယ်လီမဟုတ်ဘူး။ယုံ။မဟုတ်ဘူး။အဲ့ဒီကတည်းကယုံ။မတ်ရီလာ။ဘာလို့လုပ်လိုက်။ချစ်တော်လေးဆွဲပြီးလေ။ဟိုတိုက်လေ။ဟောတိကွာ။ဟိုတိုက်လေ။ Okay, ပါလေ။ဟောလွယ်တော့။ဘိုင်းလေ။တေချာလို့လား။တေချာဆင်း။တိုင်ကြည့်နေသေးတယ်။ကိုရဲ့နေရာကြီးတိုက်ဟုတ်လားအိုးတိုက်တဲ့ဟာလားကျင်းနေပြီလားကျင်းကျင်းကျင်းလို့ရတယ်မှန်ပါတယ်မှန်ပါတယ်မှန်တယ်မှန်တယ်မှန်တယ်ရလွယ်တယ်အဲ့ဆိုရင်ဘရိုကဒီပွဲပြီးလို့ရှိရင်တယောက်အိုးတိုက်ဟာတစ်ခုရမှာဖြစ်ပါတယ် Okay ကဲနောက်တစ်ခုလည်းရဲ့နောက်ဆုံးဖွဲ့ဟုတ်ကဲ့ဖြူကောအိုးတိုက်ရတာဝေးပွားလို့ပဲကိုရီမွန်တော့ထိပေါက်သွားပြီတနေ့ဒီမှာအကောင့်တကောင်တော့ပါဟုတ်တယ်တကောင်တော့ပါတယ်တကောင်တော့ပါတယ်ပါတော့ပါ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 မင်းကဒီလိုမလုပ်လောက်ဘူးဆိုင်နေချင်းပါတော့တော့ဂျယ်လီကဒီတိုင်းထည့်ထားကွာအဲ့ပုံမှာပစ္စည်းတွေအင်းဟုတ်တယ်ဒီပုံမှာလုပ်ခဲ့တယ်လုပ်ခဲ့တယ်ဟုတ်ပါရဲ့ဒါကဘာလို့ရှိနေကြလဲဘယ်လောက်ပါဘူးကျွန်တော်တို့ဆိုတော့ကိုရောကအန်ဂျီပဲဟုတ်တယ်ပိုင်းနေတယ်နော်ကြည့်ခွင့်ရှိပါရဲ့ dropping ကိုကြောက်တာနော်အေးဟဲ့ဒါဒါဒီတိုင်းခေါ်လာလို့ရလို့လားဘုံနဲ့တော့တေချာတဲ့ခဲ့ခြေတော်ချောင်းကျိုးသွားလားဟုတ်ပါဘူးပတိပတ်အရှင်အဲ့နမတော်ချာတော့အဲ့ဟုတ်တယ်တောင်းကြည့်အောင်ပြည်အောင်ပိတ်ပြီးရယ်အဲ့နမတော်ချာတော့ကြည့်ကအဲ့အစိတ်ရှိတာမရှိပါဘူးသိသွားမယ်နော်ဟဲ့ကျမတို့တောင်းဝင်မယူနိုင်အောင်နော် celebrity တွေကိုဘယ်မှာတက်ချာဂစ်တာတီးလို့မရဘူးဆိုရင်သိပါဘူးလက်တွေကတ်မယ်အဲ့ပြောဟိုကဂိမ်းစောလို့မရတော့ဆိုတော့ရော်ချေးပေးရမှာမအဲ့ဒီကံလည်းတော့ချလာတယ်ချလာတယ်ဆော့ဆော့ဘရော့မစတရီးမစိတ်ကူဘယ်တော့ပြပြတင်းစားတောင်းဝင်ယူလိုက်တင်းစားဖို့တောင်းဝင်ယူလိုက်မယ်ကုလူမင်းရှာဒါတော့ယူလာလာလာထပ်ပြတော့ပါတောင်းလာလိုက် Okay ကဲစမယ် ready ပါနိုင်ဝိုင်းတောင်းပြတော့လိုက်နားဆိုဘယ်လိုဟောဒီတခါလည်းဝါရုနိုင်တယ်ဒီပါဦးကိုကျော်မင်းဦးလိုလည်းနိုင်တယ်နိုင်တယ်နောက်ဆုံးတစ်ခွက်ပဲကျွန်တော်ဟဲ့တော်တော်ကြာတော့ကုလူနိုင်တယ်ရန် easy ဖြစ်နေလေလာပြီဘာဖြစ်လို့လဲဆိုတော့နောက်ဆုံးအဖွဲ့ကတော့ကန်တူးတာပဲနည်းနည်းတော့တူးကြရပါတော့เนาะဒါတော့ကျွန်တော်တို့ special လုပ်ထားတာပေါ့နောက်တော့တစ်ဖွဲ့ကတော့ကိုရီမောပြောသူပြင်ကြည့်ကြောက်ကိုရီမောပြင်ကြည့်ကြောက်ဆလာကိုရီမောကျွန်တော်ကြည့်နေရုပ်လေးရလေတိုင်းမင်းကတကယ်လုံတော့မလားဆိုတရားလို့ပျော်လေးနဲ့မရှိတော့မင်းလုံတော့မလားအဲ့လိုရုပ်လေးကြည့် Okay ဒါဆိုလို့ရှိရင်ကိုရီမောတို့အဖွဲ့ကိုဖိတ်ခေါ်ပါတယ်လာပါလာပါရောက်ကြီးပါပင်ကူကိုရီမော
ဒီရောက်လာမလဲအကြည့်ချင်းဆုံးတော့ကိုရောဘာလို့နေရာမှာအကြည့်ချင်းဆုံးတဲ့ MDB ရိုက်နေရလားဟိုတင်းဦးဒီလိုဖြစ်နေမောင်ဂျယ်လီမောင်ဂျယ်လီမောင်ဦးဂျယ်လီအောင်ကိုရီမောင်ကျွန်တော် imitate လုပ်ပြအောင်啊ကိုကိုရမရောက်တယ်လို့မသိတယ်ပြဘယ်လားမလားလောက dead တော့တယ်ဒီ live ပါပြန်ကြည့်ကျွန်တော်ပြတယ်ဒီလိုဟုတ်တယ်ကိုရမရောက်ဟာလေကိုရမ break တယ်ကြည့်နေရတော့မရောက်ဘူးမရောက်ဘူးဂျယ်လီရအာ ओरी အဲ့ဒါမဟုတ်တော့ရှာလို့မတွေ့ဘူးရှာလို့မတွေ့ဘူးအကောင်းရောက်ပြီတကယ်ရောက်ပြီမတိရလားမတိဘူးနည်းနည်းနောက်ဆုတ်လိုက်ကိုရမအရှိလေးနည်းနည်းတိုးလိုက်အခုမဟုတ်အရှိလေးနည်းနည်းတိုးအဲ့နာမဟုတ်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 အရှိလေးနည်းနည်းလေးတိုးလိုက်အဲ့မကြည့်တော့မကြည့်တော့မအရင်မနေတော့ပြောင်းမယ်အဲ့အရှိလေးနည်းနည်းလေးမဟုတ်ကိုရမလက်နဲ့တိုးနေအမကခိုင်းလုပ်ပေးလိုက်နောက်ဆုံးပါ4 3 2 1ဘယ်လိုပေးတိလိုက်ပါ4 5 ကိုရမဟောတော့ခေါင်းပြန်ရရပါလေရောပြန်4 3 4 5 6 7 8啊啊有你在那記啊喔把呀那個Javi Lee改了沒有啊要啊啊 Christmas 啊沒有了嗎啊哥哥啊哥哥啊說哥屁這個搖來哥你們把弄起來哥哥嗎啊那哪裡呢這個လောက်မတူပစ္စည်းရတော့မတူအကိုပစ္စည်းရရေရောနေရောဂျယ်လီတော့မဟုတ်အပင်အပင်အပင်တကူဟုတ်ကဲ့ပါကဲကြည့်အောင်အပင်တော့မဟုတ်ပါဘူးရှင်ဂျပန်ဝင်တာဒီမှာပါပန်းကုန်းပန်းကုန်းပန်းကုန်းခရစ်စမတ်ကိုပြောရတယ်နီးဝါးရယ်ခရစ်စမတ်ကနီးရယ်Christmas လည်းနေလာကဲရပါပြီရှင်ကျွန်တော်ပြီးလို့ရှင်တော့တယောက်တော့ကက်ကြီးနဲ့ကပ်ပြီးပေးလိုက်ပါမယ်အိမ်မှာအလှချိတ်ထားလို့ရတိမ့်လိုက်လို့ရပြီနော်ကဲဒါဆိုလို့ရှင် game 3 round လောက်ဆော့ပြီးသားပြီဆိုတော့ထီချာတို့9နဲ့ဖွဲ့ဒုတိယ round တော့မတော်တော့ကျွန်တော်တို့ host ဖြစ်နေလို့ပြောရအောင်ဆရာကြီးကျန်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 နေဖွဲ့okay အဆောလို့ရှင်အခုနောက်ဆုံး round မှာနိုင်ရှုံးတဲ့အဖွဲ့ရတော့ကိုရီမွန်တို့အဖွဲ့ရဖြစ်ပါတယ်ကျန်တဲ့အဖွဲ့တွေကုန်နိုင်တယ်နော်အဲပြီးသွားပြီဆိုလို့ရှင်ခုနဒီအရှိအပေါ်ပါဆစ်ပေါ်မှာလည်းနိုင်တဲ့အဖွဲ့တွေရှိရဆိုတော့ကိုရီမွန်တို့ချန်ပြီးပေးရမှာပေါ့နော်ဆိုလို့စိတ်တော့မကောင်းဘူးတော့လာလာလာလက်ဆောင်လေးတွေဝေးလိုက်အောင်ဒီမနေ့ခုနပစ္စည်းလေးတွေပဲပြန်တည့်ဟုတ်တယ်ခုနပစ္စည်းလေးတွေပဲပြန်တည့်ပြီလားအေးဟုတ်ပြီ okay ကဲဒါဆိုလို့ရှိရင်ဒါဆိုရင်ဒီမှာကိုထွန်းတော့လက်ဆောင်ပေးပါမယ်ကျေးဇူးပါရှေ့ကနေထွက်ပေးရင်ရှေ့ပါလို့လေဒါပေါ့မေပါဘူးကြည့်ပြောရည်ပြောကျွန်တော်တော့လက်ခဝိုင်းလေးပေးမယ်ကျွန်တော်ကျွန်တော်ဆက်ပြီးဒါကိုထွန်းတော့ပြန်လာပါဆိုလို့ရှိရင်ကိုထွန်းဒီဘက်လာလက်ဆောင်ပြန်ယူထားလေကိုထွန်းသူ့ရှေ့တည်းတည်းကွယ်လိုက် okay သူ့ရှေ့တည်းတည်းကွယ်ဒါလာလို့ပြောမလားတဘောလေးရိုက်မယ်ကဲဘောကြည့်ပြောကြည့်မယ်ကျွန်တော်တွေကအနောက်ကနေလက်ခတီးပြရအောင်ဝမ်းနေပြီ thank you ah eh oh me why la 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 not okay not okay okay ah khun ji ya ma khun wa la khun ya khun ha le be le khun ha le be le oh khun ha le chimai tha hote oh go di ba jwa ah go di ba jwa okay chano a lo lek khou wine tv ba da chao ya ma yu su be ya sei su mya yi da ba le congratulation ma a lo khu lo ao mien swa ji ya ma nai ye no ဟာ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 တင်လာပြီ။ဘုမဘီ။တော့ဟာမတင်လာ။ဘုမဘီ။ဘုမဘီ။လာဘူး။ဘုမရတာဟုတ်ကောင်းလေ။ဘုမရတာဟုတ်ကောင်း။ဘုမဘီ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 ။
ဟုတ်တယ်โอเคไอเดียนี่ยาอยู่โอเคแกโอเคแล้วสรุปแล้วชื่อนะไลค์ก็จำไม่ได้ก็จำไม่ได้ไม่ว่าตัวจำเลยหนูจำเลยรู้จริงเลยล่ะแกจิ๋มแกมาเลยโอแล้วก็เลยตีไปเลยจ้ะMama, ready? One, two, three. Yeah. You are now so good, Jenny. Ah, cool, Raymond. Just now, let go the TV. Okay, let go the TV. Oh, you game, man. Baba, Malu, and I. Wow. So, two special suit. Yeah. But give you a nine, man. Okay. But so much, you know. How sure? Finally.ไปเลย